Seven TV ရဲ S 1> <S 1> ့ပရိသတ်ကြီးအားလုံးမဲမိင်္ဂလာပါရှင်ဒီကနေ့အတွက်ထူးခြားတဲ့ကမ္ဘာတလောကအားကစားသတင်းလေးကိုတင်ဆက်ပေးပါမယ်ဂျမကထထိန်အင်ဒရာအောင်မဂိုးသွင်းပြီးချိန်မှာကူဘရိုင်ယန်အဲ့အတွက်ရီဇူးအောင်ပွဲခံခဲ့တဲ့နေမသတင်းလီဗာပူးနဲ့တည်ရပွဲအပြီးຄວင်းနေထီဝင်ပြီးတော့အောင်ပွဲခံခဲ့တဲ့ရှရူဘူရီပရိသတ်တွေသတင်းချాంပီယံကိုဖြုတ်ချခဲ့ပေမဲ့အော်စတြေးလျအိုပန်ကလည်းထွက်ခွာခဲ့ရတဲ့59နှစ်အရွယ်ထန်းနေမလေးသတင်းစတဲ့အားကစားသတင်းလေးကိုတင်ဆက်ပေးသွားမှာပါ ပထမအဆုံးတပုတ်အနည်းနဲ့ဂိုးသွင်းပြီးချိန်မှာကိုဗီဘရိုင်ရဲ့အတွက်ရီဇူးအောင်ပွဲခံခဲ့တဲ့နေမာချောင်းကိုပြောပြပေးချင်ပါရယ် PSG ရဲ့အသင်းရဲ့တိုက်စစ်မှူးနေမာဟာဂိုးသွင်းယူပြီးတဲ့နောက်꽌လွန်သူကိုဗီဘရိုင်အတွက်ရီဇူးပြီးတော့အောင်ပွဲခံခဲ့ပါရယ်ဘတ်စကတ်ဘောကန်လွန်ဝင်ကစားသမားဟောင်းတုံဖြစ်တဲ့ဘရိုင်ယန်ဟာဇန်နဝါရီ26ရက်ကလေရင်ပြတ်ချမှတ်မှာ꽌လွန်သွားခဲ့တာပါ ကယ်လီဖိုးနီးယားကလေကြောင်းမတော်တဆမှုမှာအသက်၄၀နီးအရွယ်ဘရန်န်နဲ့အတူသူတမိအပါအဝင်နောက်ထပ်လူရှိဦးအသက်ဆုံးရှုံးခဲ့ရပါတယ်ဒီသတင်းကိုကြားသိပြီးတဲ့နောက်ဘရာဇီးတိုက်စစ်မှူးနေမာဟာလီဂူဟန်ပွဲစဉ်ဖြစ်လိုင်းလီအသင်းနဲ့ကစားတဲ့အခါမှာဂိုးသွင်းပြီးတဲ့နောက်ဘရန်န်ကိုရည်စူးပြီးတော့အောင်းမွေးခံခဲ့ပါတယ်နေမာဟာကောင်းကင်ကိုလက်ညှိုးထိုးပြခဲ့သလိုလတ်နှစ်ဖက်မှာလက်နှစ်ချောင်းနဲ့လေးချောင်းစီခွဲပြီးတော့ထောင်ပြခဲ့တာကိုလည်းတွေ့ရပါတယ် ဒါဟာ LA လီဂတ်စ်အသင်းမှာဘ라이언ဝစ်ဆင်ရဲ့ကျောနံပါတ်24ကိုရယူရတာပါနေမာဟာဘတ်စကတ်ဘောပြိုင်ပွဲတုန်းကဖြစ်ပြီးတော့ဘ라이언အတွက်1နဲ့ဂျီခွဲကြောင်စင်ညာချက်တခုကိုလည်း Instagram ကနေထုတ်ပြန်ခဲ့ပါသေးတယ်နေမာဟာလိုင်းလီဖက်ကိုပနတီတလုံးအပာဝင်နှစ်ဂိုးသွင်းယူခဲ့တဲ့နောက်ပြင်သစ်လီဂူ1ချန်ပီယံ PSG အသင်းကနှစ်ဂိုးဂိုးမရှိနဲ့အနိုင်ရသွားခဲ့ပါတယ် နောက်ထပ်တင်ဆက်ပေးချင်တာကလီဗာပူးနဲ့တည်ရပွဲပြီးကွင်နက်တီဝင်ပြီးတော့အောင်ပွဲခံခဲ့တဲ့ရှရုဘူရီပြိုင်ပတ်တီအကြောင်းပါ။လီဗာပူးအသင်းကိုတည်ရကြခဲ့တဲ့အဖေရှုံးထွက်ဖလားပွဲစဉ်ပြီးမှရှရုဘူရီစတောင်းအသင်းရဲ့ပြိုင်ပတ်တီကကွင်နက်တီဝင်ပြီးတော့အောင်ပွဲခံခဲ့ကြပါတယ်။ဇန်နဝါရီ26ရက်နေ့ကရှရုဘူရီအသင်းရဲ့အင်ကွန်းမှပရီးမီးယားလိဥဆောင်သူလီဗာပူးအသင်းကိုလက်ခံရှင်းပြိုင်ပြီးတော့နှစ်ဂိုးစီတည်ရကြခဲ့တာပါ။ အင်္ဂလန်ရဲ့လက်ရှိအကောင်းဆုံးအသင်းကိုလစ်ကွမ်ပြိုင်ပွဲအဆင့်ကအသင်းငယ်လေးကအနိုင်ကစားနိုင်ခဲ့တာကြောင့်ပွဲပြီးမှပြိုင်သက်တွေကຄວင်းနေသည့်ဝင်လာပြီးတော့အောင်မွဲခံနေတာဖြစ်ပါတယ်။ဒါအပြင်လီဗာပူးအသင်းရဲ့အမ်ဖီကွင်းမှာဒုတိယအကြော်ရှင်ပြိုင်ခွင့်ရရမှာဖြစ်တဲ့အတွက်ရှရော့ပရီဟာကွင်းဝင်ကြီးခွဲဝေရရှိအောင်မှာဖြစ်ပါတယ်။အရင်ကစားသမားတတော်များကိုပွဲထုတ်လာတဲ့လီဗာပူးဟာအရှင်းတွေကိုနှစ်ခိုးအသာနဲ့ဥဆောင်နိုင်ခဲ့ပေမဲ့ ဂျេសာကမီးစ်ရဲ့တွင်း၉၉ကြောင့်တေးချသွားခဲ့ရပါတယ်။ပြိုင်ပတ်တီကောရောလီဗာပူးလ်လို့နာမည်ကြီးအသင်းကိုတေးချအောင်ကစားနိုင်ခဲ့တဲ့အပြင်နှကူးရှုံးနေရတာကအစွမ်းကုန်ကြိုးစားရုန်းကန်ပြခဲ့တဲ့ရှရူပူရီကစားသမားတွေကိုဂုန်ပြတဲ့အနေနဲ့ပွဲပြီးတဲ့အချိန်မှာတွင်နေအထိပျော်ပျော်ပါပါဝင်ရောက်ပြီးတော့အောင်မွေးခံခဲ့ကြတာဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့ချန်ပီယံကိုဖြုတ်ချခဲ့ပေမဲ့အော်စတြေးလျအိုပန်ကနေ့ထွက်ခွာခဲ့ရတဲ့25နှစ်အရွယ်တင်းနစ်မယ်လီအချောင်းမှာ အရှိန်ချမ်ပီယံကိုဖြုတ်ချနိုင်တဲ့အသည့်လက်စောင်းကောင်းညီပြတာပြီးမှအသက်15နှစ်အရွယ်ထန်းနင်မဲလီကုကူဂေါ်ဖာဩစတြေးလျာအိုပန်ကဏီထွက်ခွာခဲ့ရပြီဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကောင်ကပွဲစဉ်မှာကုကူဟာတနင်္ဂနွေနေ့သူအမေရိကန်တင်းနစ်မှာဆိုဖီးယားကန်နင်ကိုရှုံးနိုင်ပြီးတော့ဩစတြေးလျာအိုပန်ကိုလက်ပြနှုတ်ဆက်ခဲ့ရပါတယ်။အသက်15နှစ်ပဲရှိသေးတဲ့ကုကူဟာဒီပွဲစဉ်မတိုင်ခင်တုန်းကနာမည်ကြီးဖြစ်တဲ့ဗင်းနစ်ဝီလျံနဲ့နောင်းမီအိုဆာကာတို့ကိုအနိုင်ယူနိုင်ခဲ့ပါတယ်။ အတူတပြင်းလက်ရှိချాంပီယံနာအူမီကိုအနိုင်ယူခဲ့တဲ့အอสတြေးလျအိုပန်တိုင်းတစ်ယောက်မှာချాంပီယံကိုဖြုတ်ချနိုင်ခဲ့တဲ့အသက်အငြေဆုံးတင်းနစ်မှာဖြစ်နေကိုကိုကတိုင်းတစ်ဤထိုးခဲ့ပါတယ်ဆိုဖီယာကို6-6-3 6-3ဆိုတဲ့ရလဒ်တွေနဲ့အရင်းနေငယ်ရတော့ကိုကိုကသူ့အနေနဲ့ဒီရလဒ်အပေါ်ကိုတကယ်ပဲစိတ်ပြည့်မိကြောင်း တို့ဟာရှုံးနေတဲ့အချိန်ဆိုရင်လိုအပ်ထပ်ပို့ပြီးတော့ဆင့်လုရှားတတ်တဲ့အချင်းကိုပြင်ဖို့လိုနေသေးကြောင်းသတင်းထောက်တွေကဝန်ခံပြောကြားသွားပါရစေ။သူအနေနဲ့ပြိုင်ပွဲကြီးမှာချန်ပီယံဖြစ်ဖို့ဆိုတာမျိုးလုံးဝဇေတွဲမထားသေးဘဲနဲ့ရေတို့ရီမန်းကျန်းအနေနဲ့လက်စွမ်းပို့တိုးတက်လာအောင်ပဲအူတီကြိုးစားနေဦးမယ်လို့လည်းကိုကိုကဖွဲဟာတွားခဲ့ပါရစေ။ကိုကိုကိုအနိုင်ရသွားတဲ့ဆိုဖီယာကတော့သူ့ရဲ့ professional တတ်တန်းတစ်ယောက်ဂရင်းစလင်းအဆင့်ပြိုင်ပွဲအဆင့်တစ်ခုမှာပထမဦးဆုံးအချင်း quarter final တက်ရောက်သွားခဲ့ပြီဖြစ်ပါရစေ။ နေ့စဉ်ညနေ၄နာရီတိုင်းမှာဒီအစီအစဉ်ကိုတင်ဆက်ပေးသွားမှာပါ။ဒီအားကစားအစီအစဉ်နဲ့ပတ်သက်လို့အကြံပြုချင်တာရှိရင်လည်းအောက်က comments box မှာအကြံပြုခဲ့လို့ရပါရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။